ရှုခရိန်တွင်ရုရှားအောင်ပွဲခံမယ်ဆိုပါကအနောက်အုပ်စုနိုင်ငံများလုံခြုံရှိမှာမဟုတ်ကြောင်းပြည်ထောင်နိုင်ငံရဲ့ဝန်ကြီး Liz Truss ကမေလ28ရက်နေ့တွင်ပြောကြားခဲ့တာနဲ့ပတ်သက်ပြီး TASS သတင်းဌာနကရေးသားဖော်ပြထားပါတယ်။ရှုခရိန်နိုင်ငံဟာဒီတိုက်ပွဲမှာတင်ချပေါက်အနိုင်ရစေရမယ်လို့ချက်သမ္မတနိုင်ငံ Prague မြို့သို့ရောက်ရှိစဉ် Liz Truss ကပြောကြားခဲ့ပါတယ်။ရုရှားတွေယူကရိန်းပြည်သူများကိုစန့်ကျင်ရုံနာမကအနောက်နိုင်ငံများရဲ့လွတ်လပ်မှုအချုပ်အခြာအာဏာနဲ့တရားဥပဒေစိုးမိုးရေးတွေကိုပါစန့်ကျင်နေကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။ဗီဒီယိုနိုင်ငံရဲ့ရုံးမှာထုတ်ပြန်တဲ့ကြေညာချက်တစ်စောင်ထဲတွင် Liz Truss ပြောကြားခဲ့တာကတော့ Vladimir Putin ကယူကရိန်းမှာအောင်မြင်ခဲ့မယ်ဆိုရင်ကျမတို့ဘယ်တော့မှလုံခြုံစိတ်ချရတယ်လို့ခံစားရမှာမဟုတ်ပါဘူး။ပြည်내ဆရာအခြေအနေတည်ရဆိုတာအဖြစ်မဟုတ်ပါဘူး။ကျမတို့ခွန်အားစိုက်ပြီးတုံ့ပြန်ရပါမယ်။ရုရှားသမ္မတဗလာဒီမာပူတင်ဒီ Donbas Data ရှိသမ္မတနိုင်ငံနှစ်နိုင်ငံမှာခေါင်းဆောင်များအကူအညီတောင်းခံတာကြောင့်အထူးဆက်ဆံရေးတရက်ကိုဖေဖော်ဝါရီ24ရက်နေ့တွင်စတင်ခဲ့ကြောင်း TASS သတင်းဌာနကဆက်လက်ဖော်ပြခဲ့ပါတယ်။အဲ့နောက်အမေရိကန်ဥရောပတမက EU ဗီဒိုင်းနဲ့အခြားနိုင်ငံအချို့ကရုရှားပေါ်ပိတ်ဆို့အရေးယူမှုများကြေကြေပြန့်ပြန့်ချမှတ်ပြီးလက်တော့ပြန်ခဲ့ပါတယ်